在小木水一大多马拉上比两些吗阿龙地他比大批的上帝耶稣的前两个我听到被加来米的真的我那说说是几道这等他们多了你的前两年这是我的归人多了我就被第一批多了独掉也讲过批也没也不会提供他的路地他不了了这老年这等他们也有天马呢真的古来呢我年年里亚的马拉上那么第一超看看亚拉古二零年个慢慢也要在路来了嘛等你走路站你家的等你经历这个调研美女玻璃都美女嘛都不要多少路等你经有 surprise 路比没数比如那天三那个是怎么想的嘛给母里快被撇开家的表表爸爸呢这不你也加比正如这个里旁位表家人这你够没问题够那个小弟这能哪有见面来着啊超那样亏你吧你说你变家要你这个家你比过家面有别的哪位这能俺俩的家表来的这个等啊都理解多少天呢没嘛太你的是为我个留的家吧正如这车几多家的耶等你今天这能表来着嘛容动俺呢三亚你差不变家来的三亚你穿了呗正如等你要这个呢在三亚没有那瑞士国家里面干嘛带你的裤子就都笑到别开家里这个正如陪着嘛每个人都要罢了都掉天变不阿龙啊谁不差了呢干嘛带我来不别来的罢了呗那我的这个都是没没带出来正如你你是的没带你是有要的家里来包了就是你家没带你嘛请老家里的家里接到有没有了哎路那边走路也走路高兴不那天三年八个年你两马接待难受哪个家里走路笑哪个比较马拉马丹说的干嘛丹我笑哪个家里的干嘛丹要多等个经理的个等个经理的个可不可以有母亚呢好的嘞我可没在家里。我弄个把个老给他的背叛可以断了。你说我背不走了背叛个我背不走了我没拿巴了。我真的够美的。这个你没在家里多好的。表表叔叔呢对弟弟弟弟干呢弟弟是在快乐透不他的透的一个透烟真的是烂笔来的。都是人那个肉接受点妹妹。我并没在这里真的都干比来的臭腿个掏个那臭腿那比那你个收下了呢。大妹嘞这把流水没讲别多嘛收入也。等我批那没有我比这条地他路也叫就是不用表来言。接着点这个收下来的。等一下没给你比来的别个把来的来上臭腿个我比没在的这条的那姑姑嘛收入了这条那么表妹。都比也带来用来的白白来嘛呗。这是差别开的。阿妈妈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 妈刚上你家那个棉袄便宜，没家伙，叫我陪你啊！等眼睛掉个，干嘛单背？光阳山，茅山地地里老婆妈死的，我看看明明那个，你用表里一表，都收入了个，太娘养不，爱的宝宝呗。大妹，今朝如见识你肉麻呗，俺一天工里麻嘞，一差多里，你也就多加点呢。然后说，俺娘哪家的？家嘞，这多呢么老？怎么嘞？厂家里面、市里面路地产进来没有？干么单交呗？没上车。工人个，工人生弟弟里呢？我靠，阿妹，老婆这点嘛事嘞？马拉上说的三步就一岁差的你啊？
ဝင်းနကားကြီးရဲ့ဘေးနားကခက်မှုမှုလေးဖြစ်နေတဲ့ကွန်ကရစ်တောင်ပူပူလေးကိုတွားမြင်တာနဲ့ကျွန်တော်ပြေးထိုင်လိုက်မိတယ်ကျွန်တော်ပြေးထိုင်တာကိုမြင်တော့တငယ်ချင်းတွေလည်းလိုက်လာပြီးကတ်ထိုင်နေကြတယ်ဗျကျွန်တော်တို့ထိုင်စရာလေးလည်းရရောရောက်တဲ့ရာစကားတွေပြောကြရင်ကားမတိုင်ကနေကားလာကိုစောင့်ကြည့်နေမိကြတယ်ပတ်ဝန်းကျင်တစ်ခုလုံးကတော်တော်လေးမှောင်လို့အချိန်ကခရနာယူတော်တော်လေးကြောက်နေပြီ။နှွေမှုထက်ပါတယ်။လင်းနုအေးလေးတော့မတိုက်ခတ်ဘူး။တကူလုံးလဲဥအပ်ရာရံလို့ခံစားမိတယ်။အိုက်ဆက်ဆက်ကြီး။ကျွန်တော်တို့ထိုင်နေတဲ့အပေါ်တက်တဲ့မှာတစ်ပင်အကြီးကြီးတွေကအုံမှုထားသေးတယ်ဗျ။ညဘက်မို့အမြင်အာရုံနဲ့တဲ့ကျွန်တော်အတွက်ဘာပင်ဆိုတာခွင့်ရတော်တော်ခက်တယ်။အပင်ကြီးတာမှာတော်တော်ကြီးကိုအိုးပြီးနှွေတွေတစ်ခတ်တွေနဲ့အုံဆန်းဆန်းကြီးကိုကြီးနေတဲ့အပင်ဟိုကြီးဗျမာလာဆောင်အဝင်ဝဝင်ပြီးနားမှာရှိနေတာတိတ်မကြပါဘူးကျွန်တော်တို့စကားပြောနေတော့ကျွန်တော်တို့ရဲ့နောက်ခွေးနဲ့ကလေးနှစ်ကောင်ပြေးလာကြရင်လက်ထက်ရအထုပ်ဒီနာလာနှမ်းကြလို့လုပ်နေကြတယ်ခွေးနဲ့ဆိုပေမဲ့ခါရင်လဲကားမတိုင်မှာဒီခွေးကြီးမြင်မှုနေကြမလို့ထူးဆန်းလို့မထင်ခဲ့ပါဘူးထူးဆန်းတာတခုကကျွန်တော်တို့လည်းမချောက်နှံ့ပဲနဲ့အဲ့ဒီခွေးတွေကကျွန်တော်တို့ရဲ့နောက်မှာတယောက်ယောက်ကိုမြင်လို့လန့်သွားတယ်လို့ ਨੇ ထွက်ပြေးသွားလိုက်ကြတာပြန်ကူးမလာတော့ဘူးကျွန်တော်လည်းစိတ်ထဲမှာအနောက်ကကားမတိုင်မှာစောင့်မဲ့သူတယောက်ယောက်ကများလာနောက်ပြောင်းချောက်လန့်လိုက်လေသလားလို့တွေးမိကြသေးတယ်အနောက်လဲကြည့်တော့လည်းဘယ်သူမှမရှိဘူးကျွန်တော်တို့ထိုင်နေတဲ့နေရာကမီးရောင်နဲ့တော်တော်ဝေးရဲ့အမောင်ဘက်မှာကားမတိုင်နေရကလင်းတယ်လို့ဆိုပေမဲ့အခုထိုင်နေတဲ့နေရာကနေဆိုခက်မှန်အကွာဝေးခြေလမ်း20လောက်တော့ရှိလောက်မယ်ခွေးနဲ့တွေလက်ထက်အထုပ်တွေကိုလာနှမ်းတာလေစိတ်ထဲဘလို့မှမနေပါဘူးကျွန်တော်လက်ထက်မှာကင်ထားတာအညီအဟောက်အပိရပါတဲ့အထုပ်တွေလေအနှံ့ကတော့ဘာတင်းတယ်လဲမမေ့နဲ့ကင်ထားတဲ့ကျွန်တော်နှာစီးနေတဲ့သူတော်မှအတိုင်းသားရနေအဲ့လိုခွေးထွက်ပြီးသွားပြီးတော့မကြပါဘူးကျွန်တော်ဘယ်ပဲလက်အထုပ်တွေကင်ထားတဲ့လက်ပေါ့အပေါ်ကနေရေစက်တွေကျလာပါလေရောဟင်မြောင်လေကြည့်ဦးငါလက်ပေါ်ရေစက်တွေကျလာဘယ်ကောင်လက်ကမြင်းပြီးရေတံပလင်းကိုစောင့်နေလဲမသိပါဘူးကွာကျွန်တော်ပြောလိုက်တော့တငယ်ချင်းတွေကလည်းဝိုင်းကြည့်ကြပြီးတော့မယုံတလုံနဲ့မင်းငါတို့စနေရမလားဒီမှာဘသူမှမရှိဘူးတို့တွေပဲရှိတာလူတွေကလည်းဟိုဘက်မှာသူ့ဘာသာနေနေကြတာမျက်နှာမပြောင်းစမ်းပါနဲ့ကွာသူတို့ပြောနေတော့မှာပဲကျွန်တော်လက်ပေါ်ကိုရည်စက်တွေကကြာမယ်ကြာနေတော့မယ်ဟာမြောင်နေမဟုတ်သေးဘူးနော်ရည်စက်တွေကစက်တိုက်ကြာနေတော့ဟာမိုးများရွာသလားမသိဘူးနော်ကျွန်တော်တန်ထွက်ပြောလိုက်ရင်ဘယ်ဘက်လက်ကိုအထုပ်ဆွဲထားလျက်ဆန့်ပြလိုက်တယ်ကျွန်တော်ဆန့်နေတော့မှလည်းဆန့်ထားတဲ့လက်ပေါ်ရည်စက်တွေကတတောက်တော့ဆက်ကြနေတော့မယ်အဲ့ဒါကိုလေတငယ်ချင်းတွေအားလုံးမြင်သွားတယ်အားလုံးကလည်းမိုးရွာနေသလားဆိုပြီးတော့ပတ်ဝန်းကျင်လူတွေကိုကြည့်ပြန်တော့အားလုံးကအေးဆေးပဲနောက်ပြီးမိုးရွာတာဆိုရင်လည်းလက်တနေရတယ်ရည်စက်ကြစရာအကြောင်းမရှိဘူးလေ။ကျန်တဲ့သူတွေရဲ့ကိုယ်ပေါ်မှာလည်းလုံးဝမကြောက်။ကျွန်တော်လက်ပေါ်ပဲရည်စက်တွေကျနေတာ။ကျွန်တော်လည်းစိတ်ထဲမတိုးမတန့်ဖြစ်နေရတဲ့တငယ်ချင်းတွေကြောက်မှဆိုလို့အာယုံပြောင်းတယ်လို့မိုးရွာထားတဲ့တရွက်အစိုးရကနေတွဲလဲခုန်နေတဲ့ရည်စက်တွေအခုမှလေးတိုက်လို့ကျလာတာနေပါပါကွာ။အပင်ကြီးကလည်းအကြီးကြီးဝိုးဝါ။ငါနေရာပြောင်းပြီးတော့ထိုင်လိုက်ရင်မင်းဘော်ကျလာလိုက်မယ်။ကဲလာလာနေရာလဲထိုင်အောင်တငယ်ချင်းတယောက်နဲ့ကျွန်တော်နေရာပြောင်းလိုက်တယ်အဲ့လူပြောင်းလိုက်ပြီမဲ့လေရည်စက်တွေကသူ့အပေါ်ကိုတစမ်းမှမကြောက်ကျွန်တော်လက်ပေါ်ကိုပဲဆက်ကြတယ်ပတ်ဝန်းကျင်ကိုကြည့်ရလဲအကုန်လုံးကသူ့အာယုံနဲ့သူအေးအေးဆေးပဲအခုကျွန်တော်တယောက်ထင်းလက်ပေါ်တစ်ပင်ကြီးပေါ်ကနေရည်စက်တွေကြာကြာလာတာကြုံနေရတယ်
ကျွန်တော်လည်းစိတ်မလုံတော့စိတ်ထဲကြောက်စိတ်လည်းဝင်လာတာအမှန်ပဲအပေါ်မောကြီးပြန်တော့လဲဘာမှမတွေ့ရအောင်တစ်ပင်ဦးကြီးကကောင်းငင်ရောမမြင်အောင်တရွတ်တင်နဲ့အပြစ်ကောင်းမှုထားတယ်နောက်ဆုံးအချိန်ကိုရိုင်းစမ်းမယ်ဆိုပြီးလက်ကြီးကိုဆန့်လျက်ကြည့်နေနေရာခဝဲဝဲကိုပြောင်းကြည့်လိုက်တော့လဲအဲ့ဒီအချိန်ထိကျွန်တော်လက်ပုံရည်စက်တွေတတောက်တောက်နဲ့ကြာနေစေပဲလေကျွန်တော်နားလည်လိုက်ပါပြီလက်ထက်အထုပ်ကိုနေရာမှာပဲပြစ်ချလိုက်ပြန်ရင်လဲပြီးတဲ့သူရဲ့စေတနာကိုစော်ကားကြမယ်ထူပါဦးဖြစ်ချင်ဖြစ်ကွာဆိုပြီးရသမျှဖျားစာလေးစိတ်ထရရွတ်နေမိလိုက်ရင်ဒူများများရှိပြီးမီးလင်းထိန်နေတဲ့ကားမတိုင်မှာတောရံနေလိုက်တယ်ကျွန်တော်နောက်ကတငယ်ချင်းတွေလည်းပါလာကြတယ်သူတို့မျက်လုံးထဲမှာလဲကြောက်စိတ်ကိုအတိုင်းသားမြင်နေရတယ်ကျွန်တော်ကိုယ်တိုင်လည်းကြောက်နေမိပေမဲ့သူတို့ကကြောက်နေကြမှာဆိုလို့အတင်းပြုံးပြလိုက်ရင်ဘာမှမဟုတ်ပါဘူးကွာရည်စက်တွေပါငါမင်းတို့အလကားရှောက်ဆနေရပါအဲ့လိုပြောပြခဲ့တယ်မကြပါဘူးတငယ်ချင်းတွေတယောက်ပြီးတယောက်သက်ဆိုင်ရာကားတွေလာလို့ပြန်သွားကြပါပြီနောက်ဆုံးအင်ဂျင်ကြီးရဲ့လမ်းကြောင်းတင့်တဲ့တငယ်ချင်းနဲ့ကျွန်တော်ပဲကြံတော့တယ်အယူကြည့်တော့၈နာရီထိုးနေပြီကျွန်တော်တို့နှစ်ယောက်လည်းဒီနေရာမှာကြာကြာမနေသင့်တော့ဘူးဆိုရရင်မနေရဲတော့တာရဲ့ကြောင့်တက္ကစီတစ်စီးကိုအတူပေါင်းငှားပြီးအိမ်အမြန်ပြေးဖြစ်ခဲ့တယ်အဲ့ဒီညကအိမ်ရောက်တာနဲ့အိမ်ထဲမှာဖက်ဖက်ဖက်လှုပ်ပြီးတော့အိမ်ထဲကဖျားစင်မှာတင်ထားတဲ့အန္တရာယ်ကင်းပြည့်ရည်လေးတောက်ပြီးမှအိယာဝင်ခဲ့တယ်အလုပ်ပိတ်လို့မနက်ကိုနေပင်ထိုးမှအိမ်ရထားပြခဲ့တယ်။လုံနေကြတိုင်းဖုံးလေးကိုအချင်မူတူနဲ့လှမ်းယူရင်ကြည့်မိလိုက်တော့မင်းညအတူတူပြန်ပြစ်သွားတဲ့တငယ်ချင်းတွေစီကမစ်ကောရီအများကြီးမြင်လိုက်ရတယ်။အေးအေးမပြတ်ချင်လို့ဖုံးကိုဆိုင်းလိုက်လို့အိတ်တက်တာကြောင့်ဖုံးတွေဝင်နေရကျွန်တော်မသိလိုက်ဘူး။နောက်တော့ကျွန်တော်စီကိုဆက်ထားတဲ့သူတွေစီတယောက်ချင်းစီကိုပြန်ဆက်ကြည့်လိုက်တော့တယောက်ပြီးတယောက်ကျွန်တော်ကိုစိတ်ပူတဲ့အကြောင်းတွေပြောပြလာတယ်အဲ့ဒီတယောက်ကတငယ်ချင်းနေအဆင်ပြေရလားညာကိစ္စဘာဖြစ်တယ်ဆိုတာငါသေချာသိတယ်နေသိတယ်ဟုတ်လားအေးဟုတ်တယ်နေဘာမှပြောမနေနဲ့ငါသိတယ်ငါသိတယ်ဆိုတာလေငါကိုယ်တိုင်ကြုံခဲ့ဘူးတာမလို့သိရလို့ပြောနေတာတငယ်ချင်းမိန်းကလေးရဲ့စကားတန်ကြောင့်ကျွန်တော်ယူကျင်တယ်လို့တော့ဖြစ်သွားမိတယ်မင်းကဘလို့ကြုံမှုလာလဲဟာလုံဆမ်းမအောင်ငါကြုံခဲ့ဘူးလားအဲ့ဒီတက္ကသိုလ်အဆောင်တွေကတဆောင်ပဲဟိုပြဿနာတက်မှာဆိုလို့အဆောင်နေမဲ့တော့ငါမပြောပြတော့ဘူးဒါမဲ့ဒါကငါရဲ့ကိုယ်တွေ့အမှန်ပဲလုံခဲ့တဲ့နှစ်အတော်ကြာကအောက်မြမပြီးတက္ကသိုလ်များဘောလုံးပြိုင်ပွဲအတွက်တက္ကသိုလ်အတီးတီးကမိန်းကလေးတွေကိုစခန်းသွင်းလေးကျင့်ပေးနေတဲ့အချိန်စခန်းသွင်းလေးကျင့်တဲ့အခါမိန်းကလေးတွေနေဖို့အဆောင်တွေပေးထားတယ်မုံမီတော်တို့နေရတဲ့အဆောင်ကလည်းမာလာဆောင်အနီးနက်ကအဆောင်တွေတဲ့ကတခုမှပေါ့အဆောင်ကတရေ6တဲလို့နာမည်ကြီးနေပြန်မိန်းကလေးတွေကြီးဆိုတော့အချင်းချင်းဖေးမရင်နေကြပြန်တယ်အဆောင်ကြီးရဲ့တိဆောက်ထားပုံကတရေကားတကားကောင်းကောင်းရိုက်လို့ရတဲ့အထိပံမှုထားတယ်လို့ပါပဲချောက်ချားစရာအဆောင်ကြီးကကျဲပြီးတော့မီးအလင်းရောင်ကနေရာတိုင်းပြည့်ပြည့်ဝဝမပေးထားနိုင်တော့ညာဘက်ဆိုတရေကြောက်လို့မင်းကလေးတွေအကုန်အပေါ့ပါကိစ္စကိုတစုဝီတစုအတူသွားရင်ကြိုတင်ရှင်းနေဖြစ်ကြပါတယ်အပေါ့ပါသွားရတဲ့နေရာကလည်းအိဆောင်နေဆိုတော်တော်လေးကိုဝေးရမဟုတ်လားနောက်ပြီးကော်ရီဒါတလျှောက်မှာလည်းမင်းရောက်မှိန်မှိန်လေးတွေပဲရှိနေပတ်ပတ်လည်မှာကတပင်ကြီးငယ်တွေဝင်းရထားပြန်တယ်အမောင်ကြနေတဲ့အဆောင်တွေကိုပူပူပြီးအမောင်ဘက်ရောက်နေအောင်များတပင်ကြီးတွေကလက်မဲမဲကြီးတွေလို
ကောင်းအောင်မိုးထားသလားလို့တော့တွေးထင်မိစရာရှိနိုင်တယ်။မိုးမြင့်တော်ရဲ့အိတ်ဆောင်နေရာလေးကအဆောင်တစ်ခုလုံးရဲ့မြင်ကြီးတဲ့နေရာလေး။အိတ်ဆောင်တစ်ဆောင်မှာဂရင်နှလုံးနဲ့လူနှစ်ယောက်နေလို့ရအောင်လုပ်ပြီးထားတယ်။သူတို့ရဲ့အဆောင်ကအင်းရကန်ကြီးနဲ့မဝေးဘူးလို့ပြောလို့ရမယ်။တေးခင်းနစ်ရေးထားပြီးစိုးလွင်လင်းရဲ့အင်းရရှစ်မင်းဆောင်ရှစ်စနစ်အင်းရတခြင်းတွေကအဆောင်သူလေးတွေကိုတက်သူကျောင်းသားတွေကဂီတာလေးတီးပြရင်ချစ်တန်စင်လေးတွေပစ်ကျူးနေကြနေရလို့ပြောလို့ရတဲ့အဆောင်တစ်ခုပါပဲ။သူတို့အဆောင်မှာရှိတဲ့မိန်းကလေးတွေကအနေနဲ့ရရကတက်သူအသီးသီးကလာကြတဲ့လက်ရွေးစင်တွေကြီးပဲမို့ညာဘက်ဆိုရင်တရေကြောက်တယ်ဆိုတဲ့အကြောင်းပြချက်နဲ့အခန်းတစ်ခန်းထဲမှာစုပြီးတော့စကားပြောတဲ့သူတွေကပြောဖဲခိုးကစားတဲ့သူတွေကကစားလုပ်ကြသည်မိုးမြင့်တော်ကတော့အရင်ကတည်းကလူများနဲ့စကားပြောဆက်ဆံရင်းနေသူမို့ညာဘက်တဆိုသူများတွေနဲ့ရောမနေတတ်ပဲအဲ့ဟာစစောဝင်ပြတဲ့ကများနေတနေ့မိုးမြင့်တော်တယောက်အများသူကအိမ်မောကြနေတဲ့အချိန်ကြီးညတကောင်တော့မှမခံမရနိုင်အောင်အပေါ့သွားခြင်းစိတ်ဖြစ်လာအများပြောနေကြတဲ့ဆောင်တည်းရဲဆိုတာကြီးကိုကြောက်လွန်းလို့စူးစမ်းထိန်းထားရင်ဘလို့မှမခံနိုင်တော့တဲ့အစုံတယောက်တည်းအတင်မီကဲလေတရင်နဲ့တွေ့ကျင်လဲတွေ့အကောင့်ထဲမြင်ကမှမြင်အောင်လောလောဆယ်တော့ကိုကိစ္စကိုအရင်ရှင်းမှရတော့မယ်လို့ဆုံးဖြတ်ပြီးလက်နေတံမီလေးယူပြီးတော့ဘေးကရင်ကအိမ်မောကြရင်ဟောင်းနေတဲ့တငယ်ချင်းကိုစိတ်ပြတ်တယ်လို့တစ်ချက်ကြည့်လိုက်မိတယ်နောက်တော့တယောက်တည်းအိတ်ဆောင်ကနေအပြင်ကိုထွက်လာပြီးဓမ်မီလေးနဲ့ရှောက်လမ်းတစ်လျှောက်လုံးပူထိုးတီထိုးကြည့်ပြသေးတယ်လူကြီးသူကြီးတောင်တယောက်တလေးမှမတွေ့ရတော့အားငယ်မိရအမှန်ပဲမြင်မြန်သွားပြီးမြင်မြန်ပြန်အိတ်မယ်ဆိုတဲ့အသိနဲ့ခြေလန်းခက်မြန်မြန်လေးနှမ်းသွားလိုက်တယ်လမ်းတစ်လျှောက်ဘိုးအားနဲ့အဝံရောင်မီးသီးလေးတွေကမိတ်တုံမိတ်တုံနဲ့မုံကုတ်ကုတ်အလင်းအောင်အောင်မှာမင်းကလေးတယောက်တည်းကြောက်စိတ်ကိုချုံးနေထိုင်ခတ်တတ်ကလေးရှောက်သွားနေတော့အိမ်တော်လှမ်းမြင်နေရတဲ့အချိန်မှာသူလမ်းလျှောက်နေတော့ခေါင်းမတက်တရနေတစုံတယောက်ကရေကိုပုံးလိုက်လောင်းချလိုက်လို့ဆိုရဲရေပြီးပြုတ်ဆင်းလာတဲ့အတန်ကိုတီချာကြားလိုက်ရတော့တယ်ရေတန်ကြတော့တကူလုံးရေရွှဲရွှဲဆူလောက်တဲ့ပမာဏမှန်တိပြီးတော့မို့ချက်ချင်းလက်နဲ့ခေါင်းမုံကာမှုလိုက်ရင်မျက်စိကိုမှိတ်ထားပြီးတကူလုံးနဲ့တမ်းမြင်နဲ့ကတ်နေအောင်ဝှက်တွားလိုက်မိတယ်။ပါးစပ်ကလည်းအာမေရိတန်လေးတစ်ချက်ထွက်သွားလိုက်မိတယ်။ခဏလေးဆိုပေမဲ့သူ့မတကူလုံးချွေးတွေမင်းနဲ့ထွက်လာတယ်။တကူလုံးပေါ်ရေလောင်းချတံကိုပြီးပြီးပြင်းပြင်းကြီးကြားလိုက်ရပေမဲ့ကိုပေါ်ရေတစ်စက်လေးအောင်ကြမလာတာကတော့အရန်အောင်စရာကောင်းနေပြီ။အဲ့ဒီချိန်မှာပဲလမ်းမြင်နေရတဲ့အိမ်သားရဲ့တကားချက်ကတယောက်ယောက်တွန်းဖွင့်လိုက်လို့ဆိုရဲအတန်ကြီးနဲ့အတူပွင့်လာပါလေရော။ဘာပြောကောင်းမလဲ။မိုးမြင့်တော့လေခြေကုံတုပ်ပြီးအိတ်ခန်းစီကိုအမြန်ပြေးဆောင်းခေါင်းထိလုံလျောင်ခြုံထားရင်းတညာလုံးထိတ်ထိတ်လန့်လန့်နဲ့မိုးလင်းလာခဲ့ရတယ်။အဲ့ဒီနောက်ပိုင်းညာဘက်တွေတခြားတငယ်ချင်းတွေဖဲခိုးကစားတဲ့အခါလဲမုံမြင့်တော်စိတ်ဝင်စားဝင်ကြည့်ပြတယ်အကြည့်ကောင်းလို့လေညာဘက်ကင်းလှဲတဲ့ဆီယာမတယောက်ကဖဲခိုးကစားနေတာကိုမြင်ပြီးတော့တဖွဲ့လုံးကိုပြင်းပြင်းထန်ထန်ဒဏ်ပေးတဲ့အခါမုံမြင့်တော်ပါအစ်စ်ပါသွားခဲ့တယ်လေသူတို့အဆောင်ကြီးရဲ့ထူးခြားချက်တွေကတော့အများကြီးပါပဲသူတို့အဆောင်တစ်ခုတည်းလားဆိုရင်မဟုတ်ပါဘူးကျန်တဲ့ဆောင်တွေမှာလဲအလားတူဖြစ်ရဆန်းတွေအများကြီးမကြမကြဖြစ်တယ်လို့ကြားဘူးခဲ့တယ်။နောက်သူတို့အဆောင်သူတွေအားလုံးတူတူကြုံရတဲ့အဖြစ်အပျက်လေးတစ်ခုနဲ့ရှိသေးတယ်။အဲ့ဒါကတော့အဆောင်ရှင်းရဂီတာတန်လေး။ဂီတာတန်လေးကနှဝင်ချူပြီးအရန်ကိုတေးတက်လှပလောက်တဲ့လက်ပိုင်ရှင်တယောက်တီးနေမှဂီတာကြောင့်နားလေတဲ့ဂီတာကြီးကျွမ်းနဲ့မုံမြင့်တော်ကောင်းကောင်းသိနေ။ဆောင်းမ
ငါဘက်12နာရီနဲ့တနာရီကြားဆိုရင်အဲ့ဒီဂီတာတန်းကိုလမ်းပိစက်တစ်ခုလိုပုံမှန်ကိုကြားနေရတယ်ကြားနေရတဲ့နေရာကအဆောင်အပြင်ဘက်အုတ်ခုံလေးစီရလှမ်းကြည့်လိုက်ရင်လည်းဘသူ့ကိုမှမတွေ့ရတဲ့ဘူးညာတိုင်းကိုတရက်မှမပစ်မကွက်ညာ12နာရီနဲ့တနာရီကြားမှာပုံမှန်ကြားနေရစေပဲဂီတာပိုင်ရှင်ကလူမဟုတ်မှန်တော့အဲ့ဒီအဆောင်ကအဆောင်တွေအပြင်ဆရာဆရာမတွေပါကောင်းကောင်းတည်ထားကြပါတယ်အဆောင်မှာခြောက်လှမ်းမှုတွေကဒီဂီတာတန်ကတော့ကြောက်စရာအောင်ဆုံးခြောက်လှမ်းမှုပဲလို့ပြောလို့ရပါတယ်တန်စင်အလိုက်ကခင်မောင်တူတူခစ်ကလို့တချင်းမျိုးစားတွေကတချင်းအေးလေးတပုတ်ပါပဲအဲ့ဒီတပုတ်တွေကိုပဲညာတိုင်းညာတိုင်းအချိန်12နာရီကနေတနာရီကြာမှာတိခတ်တန်ကြားရတယ်။တချင်းတစ်ပုတ်လုံးတီးပြီးသွားရင်အဲ့ဒီတန်ပျောက်သွားတယ်။နောက်နေ့12နာရီလောက်ဆိုရင်ပြန်ပြန်ကြားနေရတတ်တယ်။အဖြစ်ပျက်တွေကတော့အဆောင်မှာကြုံခဲ့တဲ့ဖြစ်ရမှန်ဇလန်းနေပါပဲ။ဒီအဖြစ်ပျက်တွေကအစ်မန်ဟုတ်မဟုတ်တော့ကိုယ်တိုင်ချင့်ချိန်ပြီးမှယုံတဲ့မယုံတဲ့စဉ်းစားနိုင်မှာပါ။ကျွန်တော်တို့တော့မိုးမြင့်တော့ကြုံခဲ့တာအဖြစ်မှန်တွေဆိုတာတတိချယုံမိတာပါ။ဘာဖြစ်လို့လဲဆိုတော့ဒီမင်းကလေးကမူသားမတုံတက်တဲ့သူမို့လေဒါပေမဲ့တမျိုးတွေးနိုင်တာကလူတွေကစိတ်ကြောင့်ခြောက်ချပြီးတကယ်မရှိတာတွေကိုအရှိလို့မြင်တတ်ကြတယ်ကြားတတ်ကြတယ်အဲ့ဒီလူမျိုးလည်းဖြစ်ကောင်းဖြစ်နိုင်ပါတယ်ကျွန်တော်လက်ပေါ်ရည်စက်တွေကျလာတာကတော့အိမ်မက်မဟုတ်ဘူးဆိုတာအမှန်ပါအခုတော့ကျွန်တော်ဘေးကတချင်းလေးတစ်ပုတ်ဆက်ဖွင့်နေတယ်တိုက်ဆိုင်လိုက်တာလုံနေပါရောလားတချင်းလေးရကြိုးစားပါဦးမီမိုးဆွေမိုးဆွေမိုးဆွေ